အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။မနေ့ညကတော့ကျွန်တော်တို့ဘယ်လိုပြောမလဲ Leeds United အသင်းကလုံးဝကို Premier League မှာ surprise လုပ်ပြီးတော့ထိတ်ကဘယ်လိုပြောမလဲ Aston Villa ပေါ့အထူးသဖြင့်ရှုံးပွဲလုံးဝမရှိဘဲ 100% နိုင်ပွဲရထားတဲ့ Villa ကိုအဝေးကွန်းမှာနိုင်လိုက်တယ်။ဒါပေမဲ့ဒီပွဲမှာကျွန်တော်ပြောချင်တာက Villa ဟာတကယ်ကောင်းတာပါ။ကစားပုံခြေစွမ်းတိုက်စစ် attacking အားလုံးကောင်းတယ်။ခံစစ်ပိုင်းလည်းတော်တော်လေး solid ဖြစ်တယ်။ဒါပေမဲ့ကန်ဆိုးချင်တော့ဒီဘယ်လိုပြောမလဲ Leeds United ရဲ့ Marcelo Bielsa ရဲ့နီးဗျူဟာကိုတော်တော်လေးချီးကျူးတဲ့။တတိုင်းတိုင်းဘီလာကသွင်းခွင့်ရတယ်ပထမပိုင်းမှာဒုတိယပိုင်းမှာဆို Jack Grealish တကူတော့ဒီဘက်မှာတကယ်ခြေစွမ်းပြတာက Grealish ပဲ။တော်တော်ကိုကောင်းတာဗျာ Grealish က။အရန်ကောင်းနေရတာနဲ့ဘာကြောင့်ဘီလာကဒီဂိုးပြပါရှုံးသွားလဲ။ပြီးတော့ဂိုးသွင်းသွားတာကဘယ်လိုပဲဒီ Patrick Bamford ပေါ့ Leeds United မှာအခု Fantasy Football ကစားတဲ့သူတွေဆိုတော်တော်လေးသိပါတယ်။Patrick Bamford ရဲ့ဒီကိုသွင်းဆိုင်ဒီ drop ကိုထားတယ်။ပတ်စံလည်းတော်တော်လေးနည်းနည်းလေးနဲ့ဝေထားလို့ရတဲ့ကစားမကိုကျွန်တော်ဆိုရင် Patrick Bamford ကိုအပတ်တိုင်းတော့သူစပြီးကိုသွင်းတဲ့အပတ်တွေကျွန်တော်ထည့်တယ်မကိုမသွင်းဘူး။အဲ့ဒါနဲ့ကျွန်တော်ဒီကောက်နှစ်ပတ်တိတိသုံးတာလည်းမအုံတော့ဒီတစ်ပတ်ကျမှဒီကောက်ကိုကျွန်တော်ကအရန်ပို့လိုက်တာ။ပို့တာမှအောက်ဆုံးပို့လိုက်တာဗျာ။ကြာဆိုးသွားတယ်လေသူက hat trick ပါသွင်းသွားတယ်ကိုဆရာသမားအပေါ်ကကျွန်တော်ကစားမနှစ်ယောက်လောက်မပါမှကျွန်တော်ကအဲ့သူ့ကိုသူ့ရဲ့ hat trick အမှတ်ကိုရမှာဆိုတော်တော်လေးကန်ဆိုးသွားတယ်ပြောချင်တာကဒီ Leeds United ကကျွန်တော်ဘာပြောချင်လဲဆိုတော့ပြောချင်တာကဒီလောက်လောက်တိုင်းတိုင်းဖိနေတဲ့ Aston Villa ရဲ့ performance ကတကယ်ကောင်းတာပါတကယ်လဲထိုက်တန်တဲ့ Dean Smith ရဲ့လက်ထက်မှာတော်တော်တိုးတက်လာပါမယ်ဒီရတဲ့အခွင့်အရေးတွေကိုသူတို့အနေနဲ့ကောင်းအသုံးမချနိုင်ခဲ့ဘူးနောက်တစ်ခုကဒီ Leeds ကလည်း defense ကတော်တော်လေးကောင်းတယ်ဗျဒီဂိုးတာဂိုးဖို့ဂိုးခွင့်ခွင့်ပေးရမယ့်အလုံးတွေတော်တော်များများကို Leeds United ကတော်တော်ကိုကြက်ကြက်ခံကစားရင်းကသူတို့ patience ဖြစ်တယ်ဗျအဓိကကကျွန်တော် Bielsa ကိုကြိုက်တဲ့အချက်က Leeds ကတန်းတက်တဲ့အသင်းဆိုပေမဲ့လည်းအခုမနေ့ညပွဲမှာတော်တော်ကို patience ဖြစ်တယ်သူတို့အနေနဲ့ခြေစွမ်းပိုင်းရမရှင်နိုင်တော့ဘူး Villa ကလည်းမနေ့ကကစားပုံတော်တော်လေးဖွင့်ကန်တဲ့အသင်းဖြစ်တဲ့ကြောင့် Leeds ကတော်တော်ကိုခက်ခဲတယ်ဒါပေမဲ့နောက်ဆုံးမှာနီးပြတ်တယောက်ရဲ့အရေးချင်း Dismet နဲ့ Dismet နဲ့တစ်ဖက်ကမာဆယ်လိုဘီယာစာဘာကွာဝါလဲဆိုတော့တွေ့ရတယ်ဒီပွဲကထူးထူးခြားခြားမှတ်မိလားတနည်းကျော်တော့ကွန်ဒိုဗာရှယ်ဖြစ်ခဲ့ဘူးလေအဲ့တုန်းက Leeds နဲ့ Aston Villa ကအကျိန်နဲ့အဲ့ချိန်ကအဲ့နှစ်က Aston Villa က Premier League ကိုတန်းတက်လာတယ်ပေါ့မနစ်ကတနည်းကျော်ကအဲ့ချိန်မှာသူတို့ Playoff အဆင့်မရောက်ခင်မှာ Villa နဲ့ Leeds နဲ့ကမ်းရတဲ့အချိန်မှာ Villa က Leeds ကမဖြစ်မနေနိုင်မှ Playoff ဝင်ခွင့်ရမှာကိုသူကကန်ဆိုးကြော်နေပဲသူအင်ကွင်းမှာတကယ်ကြီးပြေးချသွားတယ်အဲ့တုန်းကဒီလာကလာမာအင်ဂျူရီဖြစ်တဲ့အချိန်မှာ Leeds United ကဒီမရက်ပဲနဲ့ဂိုးသွင်းလိုက်တဲ့အပေါ်ပြဿနာတွေဖြစ်လို့နောက်ဆုံးမှာ Marcelo Bielsa ကသူ့ကစားသမားတွေကိုဒီဖြစ်ရလို့ဒီလိုဖြစ်ရမျိုးကိုသူလုံးဝမကြိုက်ဘူးကအကစားသမားတယောက်မှာ fair play မရှိဘူးဒီ sportsmanship မရှိဘူးဘာညာနဲ့သူကပြန်ပြီးတော့ချက်ချင်းပဲပြန်ဂိုးသွင်းခံလိုက်တယ် Leeds ကို Leeds ကိုဟိုအာနဲ့ Villa ချက်ချင်းပဲပြန်ဆပြီးတော့ဂိုးသွင်းသွားတယ်နောက် 1-1 ဖြစ်သွားပြီးတော့မှအဲ့နေ့ရာဒီမှာ Villa ကကြတော့ဘယ်ပြောမလဲ Lampard ရဲ့ဒီအသင်း Derby ကို9ပြီးတော့တတ်သွားတယ်Premier League တက်လာချင်း League ကတော့တနည်းနေခဲ့တယ်နောက်တနည်းကြော်မှသူပြန်ရောက်လာတယ်ဆိုတော့ဒါသူတို့နှစ်သင်းကြားမှာသူတို့ကအရှိစိတ်အရင်တည်းကဒီအခံနေရှိတယ်ဆိုတော့ဒီဘက်မှာ Villa ပိတ်တက်တွေကလည်း League ကိုအယံနိုင်ခြင်းလို့ League ကလည်းတော်တော်လေးကိုမမထန်ထန်ကစားနိုင်တဲ့အသင်းကျွန်တော်တို့သူပါလုံနိုင်လေဆိုတာကောင်းကောင်းသိတယ်ဒီနေရာမှာကျွန်တော်ပြောလို့ပေါ့နီးပြတယောက်ရဲ့အရေးချင်းဘလောက်ကောင်းလို့ပေါ့နောက်ဆုံးကြတော့သူ patient ဖြစ်ရင်ကောင်းကောင်းလုပ်နေနောက်ဆုံးမှာတံပြန်တိုက်စစ်တကနေကောင်းကောင်းအသုံးချသွားတယ်သူဒီ Jack Grealish ရဲ့အပိုင်းအင်းကြီးကဟိုကြောင့်သူတောင်းနေအားလုံးဆွတ်ထွက်သွားတဲ့အချိန်မှာရတဲ့အခွင့်အရေးကိုသုံးချက်နဲ့ပါတယ်ဒါပေမဲ့ဒီညမှာတစ်ခုပြောချင်တာက Grealish ရတဲ့အခွင့်အရေးကသူစောစောစီးတာအသုံးချထားနိုင်မယ်နောက်တစ်ခုကသူအန်ကယ်လဲကျင်းသွားပြီအဲ့အချိန်မှာနောက်တစ်ခုက Grealish လိုကစားမမျိုးကိုတကယ်ဝယ်သင့်တယ်ဗျအသိကြီးတွေဘာကြောင့် Grealish ဆိုလဲ Grealish ကတန်းရှိစရုံနဲ့တူကအရန်ကိုကြန့်ခိုင်တန်မာတဲ့အရန်ကြန့်ခိုင်တန်မာတဲ့တိုက်စစ်မှုကစားမမျိုးဗျလိုရရင်တောင်းခံကြောက်တယ်ဆုံးရတယ်ဗျာဒါပေမဲ့နောက်ဆုံးရလက်ကတော့ Patrick Bamford ကလှလှပပပဲကတော့သူတင်းသွားတယ်ကိုပထမကိုလည်း quality ကောင်းနေဒါပထမကိုကတော့သူကန်ကောင်းသွားတာ rebound ထွက်လာကနေပြန်တင်းသွားတယ်ဒုတိယကိုကသူလှလှပပ1 2တွေရပြီးအပေါ်တောက်နေကန်ပြီးနောက်တတိယကိုလည်းတင်းသွားတယ်ခြေစွမ်းရ Leeds United ကဒီဘယ်လိုပြောမလဲဒီ second pass ဖြစ်ခဲ့ပေမဲ့ Marcelo Bielsa ရဲ့ပေးရှင်ဖြစ်မှု Leeds United ရဲ့ကစားမတွေရဲ့ကြိုးစားမှုနဲ့ Aston Villa ရဲ့ဒီအပိုင်အတွင်းဂိုးသွင်းတွေကိုအဆုံးမတတ်နိုင်ကြောင်းဒီပွဲရှုံးနေပါတယ်။ဘာဖြစ်ဖြစ်ဒါ England Premier League မှာ Leeds ကတော့နောက်ထပ်နိုင်ပွဲတစ်ပွဲနဲ့ခြေစွမ်းပြပြီးတော့အခြေအနေကောင်းပြီမယ်။ Dean Smith ရဲ့အသင်းကဒီပွဲတာနိုင်ခဲ့ရင်သူ့အနေနဲ့ Premier League ကိုတပွဲပိုကစားပေးမယ်ထိတ်ဆုံးတက်ခွင့်ရောက်မယ်အခွင့်အရေးဆုံးရှုံးသွားတယ်။ Villa ဟာရာသီအစမှာစိတ်ပြက်စရာခြေစွမ်းမျိုးတော့ပေါ့ဘူး။ဒါပေမဲ့ Leeds United ကတော့တကယ်ကိုကျူးလေးစားရမယ်။ဘာဖြစ်ဖြစ်ဒါကဒီမင်းညားကကန်သွားတဲ့ပွင့်ပါ Leeds United ကအဝေးကွန်းမှာ Patrick Bamford ရဲ့၃ဂိုးနဲ့နိုင်တော့တာပါ။ကျွန်တော်ဆိုတော်တော်လေးကိုကန်ဆိုးတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်လိုချင်တဲ့ကစားသမားကျွန်တော်ထည့်ထားတဲ့ကစားသမားက Fantasy မှာအရန်ဖြစ်သွားတော့အမှတ်
လုံးဝမရတော့အဲ့ဒါတော့ဇာတာပဲဗျာဘာဖြစ်ဖြစ်ပါပေးတက်တီကရောဒီနေ့ရာသီ lease ရဲ့ performance ကိုဘယ်လိုမြင်လဲနောက် Aston Villa ရဲ့ performance ကိုရောဘယ်လိုမြင်လဲကိုယ့်မှတ်မှာကျွန်တော်တို့တစ်ချက်လောက်ဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတယ် Premier League ကိုယ်စားလှယ်ကိုကျွန်တော်တို့ရဲ့မနက်အစောကြီးကျွန်တော်အလုပ်သွားခင်ဒီမှာတင်ဆက်ပေးတာပါ reaction ကိုတင်ဆက်ပေးတော့အားလုံးကိုကြည့်ရှုကြတဲ့ပုံချစ်ပေးတဲ့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဒီမှာပဲနှုတ်ဆက်ပါတယ်အားလုံးကိုကျေးဇူးတင်နော်